အားလုံးခုနှစ်သားသမီးရှင်များအားလုံးမင်္ဂလာပါဒီနေ့မှာတော့မိတ်ဆွေတို့ကျွန်တော်အနေနဲ့ဝေမျှပေးမယ်ဘေးရင်ကမ်ဘီယာနဲ့ပတ်သက်တဲ့အကြောင်းအရာတော့ဆောင်းရံရှောင်းရံနေ့ရက်လေးတွေဖြစ်ပါတယ်ဆောင်းရံရှောင်းရံအဲ့တော့သတိမမူဘူးမမြင်ပါတော့ဒီနေ့ရက်လေးတွေကိုသတိထားပြီးတော့မိမိတို့ရဲ့နေ့စဉ်ကိစ္စတွေမှာဆောင်းရွက်မယ်ဆိုရင်တော့ပို့ပြီးတော့မိတ်ဆွေတို့အနေနဲ့အကျိုးရှိမယ်အကျိုးဖြစ်ထွန်းလာမှာဖြစ်ပါတယ်အဲ့တော့အများသောအားဖြင့်ကြုံတွေ့တဲ့ဖြစ်ပျက်တွေပေါ့နော်ဥပမာအားဖြင့်တင်းနာနေမှာခྱི་ထွက်တဲ့ခྱི་သွားပြီဆိုရင်ခྱི་ကနှစ်ဆင့်ဖြစ်တာမျိုးတွေကြံ့ကြတာမျိုးတွေเนาะကြုံတွေ့တာမျိုးတွေเนาะဖြစ်တတ်ပါတယ်တင်းနာနေဆိုရင်ခྱི་ရှည်သွားတာမျိုးတွေဖြစ်တတ်တယ်เนาะတောက်ကြကသူကနဝင်းဖြစ်နေတော့တင်းနာနေမှာအင်္ဂါဝိဇ္ဇာတိုင်ရဆိုရင်ခྱི་တွေနှစ်ဆင့်နေဖြစ်တတ်တယ်เนาะနောက်တစ်ခုကจมตาစကားမတည်တဲ့จมตาစကားမတည်เนาะအဲ့တော့တင်းနာနေတွေမှာတဒါပရိနေမှာတောက်ကြတဲ့နေမှာပြောတဲ့စကားတွေဟာပြက်တာမျိုးတွေများပါတယ်เนาะအဲ့တော့အပြက်များတဲ့နေတွေကိုပြောပြတာဖြစ်ပါတယ်နောက်တစ်ခုကတောက်ကြရေချောင်းမသွားကောင်းတဲ့เนาะရေလန်းကြီးတွေပါသွားမယ်ဆိုရင်တောက်ကြနေတွေမှာရှောင်ရှားတင်ပါတယ်အဲ့တော့ဒီနေရာမှာထပ်ပြီးပြောကျင်တာကမိအနေနဲ့ဟိုနေ့ကကျွန်တော်ကိုဖုန်းဆက်ပြီးမေးတယ်ကျွန်တော်ရှိမှာအများအားဖြင့်ဘေးနေမေးနေကြဲ့တယ်ဆိုပေါ့เนาะအဲရွှေတဲ့ပစ္စည်းဝယ်မယ်ပဲနေဒီမှာဝယ်တင်လဲအဲ့နေကတောက်ကြနေလားမသိဘူးเนาะအဝယ်တင်လားကောင်းလားဆိုရင်အဲ့တော့ပစ္စည်းအဖိုးတန်ပစ္စည်းတွေဝယ်တဲ့အခါမှာအကောင်းဆုံးရက်တွေကတော့ကျွန်တော်တို့မြမလောကီပညာမှာပေါ့เนาะရှေ့လူကြီးတွေအတုံးနှုံးတွေကလွမ်းပုံသာဝယ်ပါလေတော့လွမ်းပုံသာဝယ်ပါလေတဲ့เนาะသူ့ရဲ့အဆိုအရအဲ့တော့လွမ်းပုံသာဝယ်ပါလေဆိုတာကလွမ်းဆိုတာပုံတစ်ဖူးเนาะပုံကကြတာပရိตาဆိုတော့တောက်ကြလွမ်းပုံတာဝယ်ပါလေပုံတဘူးနေကြတာပရင်းနေတောက်ကြနေတွေမှာမိမိရဲ့ဖိုးတံပစ္စည်းတွေเนาะဝယ်တဲ့လဲဝယ်လို့ရတယ်ဝယ်ရင်လဲအကျိုးမြတ်ဖြစ်ထွန်းမယ်အဲ့ဒီပစ္စည်းကပို့ပြီးတော့တည်မြဲမယ်ပေါ့เนาะတခြားနေတွေဝယ်လို့မရဘူးလားရတယ်တခြားနေတွေမှာလဲဝယ်လို့ရတယ်ဒီနေ့ဒီရက်တွေမှာဝယ်ပို့ပြီးတော့အဆင်ပြေနိုင်တယ်ပို့ပြီးတော့အကျိုးဖြစ်ထွန်းနိုင်တယ်ဆိုတဲ့အဆိုဖြစ်ပါတယ်เนาะအဲ့လွမ်းပုံတာဝယ်ပါလေအဲ့တော့ပညာသင်ကြားရမယ့်နေ့တွေတဲ့ဘယ်နေ့တွေလဲကျောင်းအပ်တာလို့စတင်ပြီးတော့ပညာသင်ကြားရတဲ့နေ့ကတော့ကြာတာပရင်းနေ့အကောင်းဆုံးဖြစ်ပါတယ်เนาะအဲ့ရွှေတဲ့ပစ္စည်းဝယ်မယ်ဆိုရင်ခုနကဘုံတဖူးကြာတာပြီးတောက်ကြ၃ရက်ထိရှိတဲ့ထဲမှာတောက်ကြနေဝယ်ရင်ပိုကောင်းပါတယ်เนาะအဲ့ထပ်မံပြီးတော့ညေလိုအရာမျိုးဝယ်မယ်ဆိုရင်တော့ဘုံတဖူးနေ့ကအကောင်းဆုံးဖြစ်ပါလိမ့်မယ်အဲ့နောက်တစ်ခုကမိမိတို့အနေနဲ့ပစ္စည်းဥစ္စာတွေဝယ်တဲ့အခါမှာမိမိရဲ့ပထမအဦးဆုံးလက်ဦးလက်ပြားဈေးဥပောက်ပတ်စံပထမအဦးဆုံးလက်ကထုတ်တဲ့ပတ်စံနဲ့အဲမီးချစ်လို့မီးသွေးလို့အပူတဲ့ပစ္စည်းတွေမဝယ်ရပါဘူးမိမိရဲ့ပထမအဦးဆုံးဈေးဥပောက်ပတ်စံပေါ့နော်ပထမအဦးဆုံးနေ့တစ်နေ့ဝယ်တဲ့ပတ်စံဒါမှမဟုတ်လက်ကထုတ်တဲ့ပတ်စံလေးရမှာပထမအဦးဆုံးဝယ်တဲ့ပစ္စည်းတွေကမီးချစ်တို့မီးသွေးတို့မီးနဲ့ပတ်သက်တာတွေလောင်ကျွမ်းစေတဲ့နော်ပစ္စည်းတွေအနိဋ္ဌသဘောဆောင်တဲ့ပျက်စီးတဲ့ပစ္စည်းတွေတော့အနိဋ္ဌသဘောဆောင်တဲ့မကောင်းတဲ့နေရာတွေမှာမတုံးနေပါဘူးအဲ့တော့လက်ဦးလက်ဖြားဝင်လာတဲ့ပတ်စံတွေဆိုရင်တော့သူ့ဝတ်ဖယ်ထားလို့ရတယ်เนาะဖျားနဲ့ပတ်သက်တဲ့ဖျားပန်းဝယ်တာမျိုးတွေဖျားသုံးဆောင်ပစ္စည်းဝယ်တာမျိုးတွေမင်္ဂလာရှိတဲ့နေရာတွေမှာအသုံးပြုပေးမယ်ဆိုရင်အဲ့တော့အများရန်လက်ရွှင်နေတာမျိုးတွေတုံ့တွေ့ရတတ်ပါတယ်เนาะဒါကတော်တော်များသတိမထားမိတဲ့အကြောင်းအရာလေးတွေဖြစ်ပါတယ်ဥပမာပထမအဦးဆုံးဝင်လာတဲ့ပတ်စံနဲ့เนาะအလူတန်းအတွက်သုံးတာလေးเนาะလက်ဦးလက်ဖြားလှူဖို့ထားရတယ်ဟလားမိဘဆရာသမားကိုကရော့တာမျိုးတွေယဟန်တကာတို့ကရော့တာမျိုးတွေရသော်ဘုရားရှင်အတွက်အလူတန်းကိစ္စတွေမှာလူပွဲပစ္စည်းတွေမှာအသုံးပြုတာမျိုးတွေဆိုရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ပို့ပြီးတော့ကောင်းပါတယ်အဲ့တော့အများသောအားဖြင့်ကတော့ဒီရှောင်ရမယ့်နေ့တွေဆိုရင်စနေနေ့တို့အင်္ဂါနေ့တို့ကိုရှောင်ရှားတင်ပါတယ်အဲ့တော့အရေးကြီးကိစ္စတွေစတင်မယ်အရေးကြီးတဲ့အလုပ်တွေလုပ်မယ်ဆိုရင်အင်္ဂလိပ်ရက်အနေနဲ့ဆိုရင်၄ရက်တို့၈ရက်တို့73ရက်တို့26ရက်တို့၄ခန်းန်း၈ခန်းန်းကြတဲ့နေ့တွေမှာရှောင်ရှားတင်ပါလေအများသောအားဖြင့်အဲ့ဒီနေ့တွေဟာပြဿနာတက်တယ်ပြဿနာဖြစ်တဲ့နေ့တွေအကြောင်းအရာမျိုးမျိုးကြောင့်စိတ်ဝင်းကွဲရတာမျိုးတွေเนาะအဲ့တော့ပျက်စီးမှုနဲ့အဆုံးသတ်တာမျိုးတွေကြုံတွေ့ရတဲ့ရက်တွေဖြစ်ပါတယ်ဘယ်ကိစ္စမဆိုပေါ့เนาะအဲ့တော့၄ခန်းန်း၈ခန်းန်းကြတဲ့ရက်တွေရှောင်ရမယ်ပြီးတဲ့အခါမှာအင်္ဂလိပ်ရက်၄ခန်းန်း၈ခန်းန်းအပြင်အင်္ဂလိပ်ရက်ကလာရခုနှစ်တကယ်ကိုအားလုံးပေါင်းလိုက်လို့ဒေကနဲ့ရှစ်ကနဲ့ကြာရင်လေဒါရှောင်ရှားတဲ့နဲ့ရက်တွေဖြစ်ပါတယ်ပစ္စည်းဝယ်မှာလားအရေးကြီးတဲ့ကိစ္စတွေလုပ်မှာလားเนาะအဲ့ဒါတွေကသတိပြုရှောင်ရှားရမှာဖြစ်ပါတယ်ဒီနေရာမှာ
အဲ့တော့လေးကနန်းသမားရှစ်ကနန်းသမားတွေစတမဲနေမွေးတဲ့သူတွေအတွက်ကတော့အဲ့ဒီနေ့တွေမှာလောက်တာတော့ဒါကအဲတိတ်ပြီးတော့သူများတွေလောက်ပြဿနာမရှိပါဘူးနော်မိမိကိုယ်တိုင်သူတို့ကိုယ်တိုင်က73ကနန်းသမားဖြစ်နေတယ်သူတို့ကိုယ်တိုင်က8ကနန်းသမားဖြစ်နေတယ်ဆိုရင်တော့ဒါကတော့အဲ့ဒီနေ့တွေမှာလောက်ကင်ဆောင်ရွက်လို့ရတယ်ကျန်တဲ့အင်္ဂလိပ်မွေးရသမားတွေကတော့တုတ်လို့အဆင်ပြေမှာမဟုတ်ဘူးနော်ဒါအင်္ဂလိပ်မွေးရနေနေဆိုရင်အများစုရှောင်းတဲ့နံပါတ်ရှောင်းတဲ့ကနန်းက73 4နော်8 26နော်အဲ့ဒီကနန်းနေဟိုတတိပြူရှောင်ရှားခြင်းအဖြစ်မိတ်ဆွေတို့အနေနဲ့လောက်တာကင်တာတွေပြောတာဆိုတာတွေနော်ပို့ပြီးတော့အောင်မြင်လာမယ်ပို့ပြီးတော့ကောင်းလာမယ်ဒါကမြန်မာရက်နဲ့အင်္ဂလိပ်ရက်တွေကိုပြောပြပေးတာဖြစ်ပါတယ်အဲ့တော့ခုနရသားသမိတ်ဆွေများအားလုံးကျန်းမာချမ်းသာကြပါစေကဆူဘေးဆူအပေါင်းအနေကင်းဝေးကြပါစေစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းလည်းပြည့်စုံကြပါစေလို့ကျွန်တော်အနေနဲ့ဒီနေ့ကနေဆုတောင်းမေတ္တာပို့တာပေးပါတယ်အားလုံးကျမ်းပါချမ်းသာကြပါစေ ဘေးပြာတွေဝေးကွာကြပါစေ နေ့စဉ်မပြတ်လက်ရှင်အောင်ငွေကြေးလလဘတွေအစဉ်ပြေမဲ့ရေရာနီးစနစ်ကိုပြောပြမှာဖြစ်ပါတယ်အခုနော်တနေ့ကလေးစနေအစိုးပေါ့နေ့ကိုနေ့နောင်ကြည့်ပြီးတော့ကိုအိမ်ဖျားပါပဲလို့ပြောရတယ်နော်အချိန်မအားတဲ့သူတွေကနေ့မအားတဲ့သူတွေကကိုအစဉ်ပြေတဲ့နေ့မှာလောက်နော်ကိုမွေးနေ့မနက်မှာလောက်လေးရတယ်မွေးနေ့မနက်အတီးကြလို့ချင်တော့မွေးနေ့မနက်9:45မှာလောက်လေးရတယ်အဲ့9:45မှာကိုမွေးနေ့မနဲ့9:45မှာမအားဘူးဆိုရင်အားတဲ့ရဲ့အစဉ်ပြေတဲ့ရက်မှာလောက်ပါနေ့စဉ်မပြတ်လက်ရှင်အောင်နော်လက်ပိတ်နေနဲ့လက်ပွင့်အောင်ပြုလုပ်တင်တယ်ဂျေရီယာနီးစနစ်တစ်ခုကိုပြောပြမှာဖြစ်ပါတယ်တနေ့ဦးရသားတပည့်အနေနဲ့အိမ်ဖျားပါလက်ဖတ်တော့ခုပဲနော်တနေ့ဦးရနေ့မှာလှူလဲရတယ်အချိန်တိကျနေချင်း9:45မှာလှူတနေ့ဦးရနေ့မှာအားဘူးဆိုရင်လည်းအားတဲ့နေ့မှာလှူပေးလက်ဖတ်တော့လှူလို့ရတယ်နော်တနေ့ရသားတပည့်အနေနဲ့အိမ်ဖျားပါပေါင်မုတ်ထောပတ်တုတ်လူပေးပေါင်မုတ်ပေါ်မှာထောပတ်တုတ်ကြီးလူပေးဒါမှမဟုတ်ရင်လည်းမြေဘဲနဲ့ထမင်းနဲ့လူပေးထောပတ်ထမင်းလူလည်းရတယ်တင်းနာသားလူနဲ့ထောပတ်ထမင်းလူလို့ရတယ်မြေဘဲနဲ့ထမင်းနဲ့လူလည်းရတယ်အိမ်ဖျားကိုလူပါမှာနော်အင်္ဂါသားသမီးတွေအနေနဲ့ကအုံဒီတစ်လုံးကိုညနေဝါလက်လက်ပြီးတော့တစ်ခါမှာအုံဒီရဲ့မှာကြားပြည့်ထဲပြီးတော့အိမ်ဖျားကလူပေးအုံဒီရဲ့ကြားရနော်ဘုံတစ်ခုသားသမီးတွေအနေနဲ့ကနန်းကြီးတုတ်လူပေးနော်ဘယ်နည်းမဆိုလူလည်းရတယ်ကိုနေ့တိုင်းလူချင်းလည်းရတယ်အတိအကျလို့ချင်းတော့ကိုမွေးနေမနဲ့9:45မှာလောက်ပါဘုဒ္ဓသာပြည့်နေတဲ့နန်းကြီးတော့ယူပါမယ်။သာသာပရိသာပြည့်နေတဲ့ဟာအုံနှုတ်ခေါက်ဆွဲယူပေးရမယ်။အုံနှုတ်ခေါက်ဆွဲတော့ဩဇာတိယူလဲရတယ်နော်။ဩဇာတိရရင်ဩဇာတိဩဇာတိမရတဲ့အချိန်မှာအုံနှုတ်ခေါက်ဆွဲယူပေးသာသာပရိသာပြည့်နေတဲ့။တောက်ကြသာပြည့်နေတဲ့ကြံရည်ယူပေးရမယ်။ကော်ရည်ခေါက်ဆွဲယူလို့ရတယ်။ကြံရည်သို့မဟုတ်ကော်ရည်ခေါက်ဆွဲယူပါမယ်။စနေသားပြည့်နေတဲ့ဟာစီတမင်းယူပေးရင်ဗျာပါ။စီတမင်းယူလို့ရတယ်။စိန်မန်းညုံလို့နော်။အဲ့တော့သူပေးရင်လည်းအဆင်ပြေအောင်မြင်ပါပါငွေကြေးလလပါလေငွေကြေးကိစ္စတွေအားလုံးအဆင်ပြေသွားပါလိမ့်မယ်အားလုံးကိုကျေးဇူးတင်ပါတယ်ခွန်ရသားများအားလုံးကျန်းမာချမ်းသာရလက်လာပါတယ်တိုးတက်အောင်ကြပါ